ကျေးဇူးရှင်မဟာဗောဓိမံဆရာတော်ဘုရားကြီးမန္တလေးမြို့ပရိယတိသာသနာပရိမံဓမ္မခရီးစဉ်၌9ရက်6လ98ခုနှစ်နေ့ပိုင်းတွင်ဟောကြားအပ်သောတရားတော်ဒီကေရုဘာဘုရားဝိထေထား၍တရားသံဃာယရနာများသုံးမာတို့အားယုတိညာနုလက်ဆုံးမိုး၍ရှိခိုးဖူသောဖူမြောင်းမှလျှော့ကတော်ချာရသောဒီပနာမကုသိုလ်ကံစေတနာသည်အပြေခာသိမ်ပါပြောင်းငြိမ့်၍အင်းကြီးရာမဏ္ဍိပံကိုလျင်ညာသောအတိလွယ်ကူသောအကျင့်တို့ဖြင့်ကျင့်နိုင်သိနိုင်ကြသောအဘဘုရားရှိ၏ပါတော်အသစ်သမီးတော်အစဉ်များဖြစ်ကြပါစေ။ပိလာယုပိသာဘိဟုကတို့ဘုရားရဲ့သာသနာမှာအပမာဒသုံးမျိုးခေါ်သွားရတို့အပမာဒဆိုတော့မမေးမလျော့မပေါ်မဆတဲ့တတိကိုဆိုတာနော်မိမိကြီးမနေတဲ့ဟာကိုအပမာဒတတိတယ်နော်ဟုတ်ကလားမေးတော့မမေးဘူးသို့တော့လုံးတဲ့နေရာဟုတ်ကလားမလျှော့မပေါ်ဆိုတင်းတင်းလေးတယ်နော်ဟုတ်ကလားကျော်ရဲ့ရဲ့တတိမျိုးမဟုတ်ဘူးလို့ဆိုလို့တောင်းမမေ့မလျော့ဆိုဟုတ်ကလားပြီးတော့ဟိုတို့တင်းတင်းတော့လှုပ်တော့ဗျာတို့တော့ယိုယိုတီတီမဟုတ်ဘဲနဲ့ပေါ့ပေါ့တန်တန်လည်းမလိုပါဘူးယိုယိုတီတီလှုပ်တာကိုမပေါ့လို့ဆိုတာတည်းနဲ့အဲ့တော့တို့ဟိုလေးလေးပြင်မင်တော့လှုပ်တော့လှုပ်တော့တို့တော့ဟိုချိန်မှဒီချိန်မှနဲ့ဆလည်းမဆရဘူးလေธรรมင်းစာတုံကြီးမို့ဘာလုံးကြီးတို့မို့လို့ဒီလိုလဲမို့မနေရဘူးလေချိန်မနေနဲ့ဆမနေနဲ့ဟုတ်ကလားအဲ့ဒါကိုမမေ့မလျော့မပေါ့မဆတဲ့တတိကိုဆိုလိုသည်အဲ့ဒီတတိနဲ့ပါတလို့တို့သာသနာမှာဘာဖရာရှင်က၃မျိုးထင်တယ်ဗျာဟုတ်ကလားတို့သာနဲ့ပြောရင်တော့တရဏဂုံကလည်းအပမာဒတယ်နဲ့ဒုံလပါကဟောပြီးတော့ဝရထမကဟောဟုတ်ကလားဗျာဒီသုံးမျိုးကဒီသုံးမျိုးရာအဲဒီသုံးခုလုံးကအပမာဒကြီးတယ်တဲ့ဟုတ်ကလားအဲ့ဒီမှာတို့ပါတော့ဟိုဝရထမအပမာဒသည်အရေးကြီးဆုံးပဲဒုတိယအရေးကြီးဆုံးသည်တရဏဂုံမဲတင်တယ်ဟဲ့တတိယအရေးကြီးဆုံးသည်တို့ဒုံလဘပဲတင်မယ်။ဘာဖြစ်လို့တို့ဝရဓမ္မအပမာဒဆိုတာမိမိခန္ဓာကိုအပြက်ကအပြက်တယ်လေ။ဝရဓမ္မဆိုတာပျက်စီးနေတဲ့သဘောပြောတာလား။ဝရဆိုတာပျက်စီးနေတာလေ။ဟုတ်ကလား။အဲ့တော့တို့ခန္ဓာကိုမှပျက်စီးနေတဲ့သဘောကိုဝရဓမ္မတင်မယ်။အဲ့တော့တို့ခန္ဓာကိုပျက်တယ်မပျက်တယ်ဆိုတော့ဗျာဘေးလူလည်းသိပါတယ်ကိုလူကိုကသာမသိရှိမှာနော်။ဟုတ်ကလားတို့ဥပမာမယ်နာမည်ကခွေးဆိုတဲ့နာမည်မှဲ့ထားတယ်ဆိုတော့ဟုတ်ကလားတို့မွေးသားကနေပြီးလူလားမမြောက်ခင်ဆိုရင်တော့မိမဖြစ်ခဲ့ရေးမယ်ခွေးတင်လဲယောက်ျားဖြစ်ခဲ့ရေးမောင်ခွေးလားဟုတ်ကလားဟင်ဟုတ်ကလားဗျာဒီအဲ့ဒီကနေပြီးတို့အိမ်တော်လူလားမြောက်လာလို့အိမ်တော်ရဲ့သားကြတဲ့ခါကြတော့ကိုယ်ဘက်ကကိုခွေးဖြစ်သွားတယ်။ဒီဘက်ကမခွေးတယ်။ဟုတ်ကလား။အဲ့တော့ကိုခွေးမခွေးဆိုရင်ကိုဘက်ကမဲခွေးနဲ့မောင်ခွေးပြက်ခဲ့လို့ကိုနာမည်သေးကြတာ။အဲ့တော့မဲခွေးဘဝနဲ့မောင်ခွေးဘဝရှိသေးသလား။ပြက်ခဲ့ပြီထင်တယ်။ဟာပြက်ခဲ့ပြီလေ။အဲ့တော့ဘေးကတော့ပြက်မှန်းပြီလို့ကိုနာမည်ရွှေ့ပြောင်းပေးတာထင်တယ်။နာမည်ပြောင်းပေးတာမှလည်းပြက်လို့မဟုတ်ဘူးလားမှန်ပါပါဒီကနေပြီးတော့ဘာတော့ညตาတွေသမီးတွေရလာပြီဗျကြောတော့နောက်ခံရလာတဲ့ခါကျတော့တို့ကအိမ်တော်ဥသီးတွေဖြစ်လာပြီထင်တယ်အဲ့ဒီခါကျတော့ဥခွေးဒေါ်ခွေးထင်တယ်အဲ့တော့ကိုခွေးမှာခွေးပြက်ခဲ့ပြီထင်တယ်ဟုတ်ကလားဒါမှမဟုတ်ဘေးကနေပြီးတော့နာမည်ရွှေ့ပေးလိုက်တယ်ဟုတ်ကလားဗျာဒီကနေပြီးသားလဲလွဲသမီးလဲလွဲသီးဝါးကြီးတွေကိုလဲလွဲလိုက်ပြီဟုတ်ကလားဗျာ
ဟင်ငွေတွေမြင့်တွေရပေးတယ်တမျိုးဟုတ်ကလားအဲ့တော့တို့အဖေရဲ့အထက်ကအဖေဆိုတော့သူကအဖိုးဖြစ်သွားပေးတယ်လေကိုကလည်းအပွားတယ်လေဘာဖြစ်လို့တော့ဘာဖြစ်လို့အဖိုးခေါ်တာတော့ဆိုတော့သူကဘဝကိုတီးတီးလေးကစားပြီးတော့အလဲအဆုံးထိအကုန်လုံးရိပ်ကျက်လာပေးတယ်လေလောကီအတွေ့အကြုံတွေလေဒီဝါရည်အတွေ့အကြုံတွေလူမှုရည်အတွေ့အကြုံတွေအကုန်လုံးသူရိပ်ကျက်လာပေးတယ်နဲ့ဟဲ့အဲ့တော့လူအဖိုးဓာကြီးဖြစ်လို့ဘယ်လိုနာမည်ပေးရုံဟုတ်ကလားဟိုကတော့ဟိုသမီးတွေပါတွေမြည်တွေမြစ်တွေပေါက်ပွားဖွာပေးတဲ့အတွက်ဘယ်လိုခေါ်လို့ဟုတ်ကလားဟဲ့ဒုက္ခတွေကောအဖိုးကြီးတွေဖြစ်ခဲ့လားဟင်ဘယ်နဲ့အဖိုးဖြစ်သေးဘူးလားဟင်အဖိုးဖြစ်ပြလားထင်မောင်ညာဟင်ဘာရောသားတွေသမီးတွေကိုမိကိုပြီးကပူပူနေရလို့အပိုးတွေပဲနေမှာပါအဖိုးလားအပိုးလားဟင်နေရာဝင်တော့ဘူးလေဟင်သမီးတွေကပူနေရသားတွေကပူနေရတော့ပါတော့အပိုးလားဘယ်နဲ့အဖိုးလားအပိုးလားအဖိုးတန်းနဲ့အဖိုးဖြစ်သေးဘူးလားမဖြစ်ပါဘူးအဲ့တော့အဖိုးဟေးဟွားဟေးဆိုတဲ့ကဥနဲ့တော့ပြေးသွားတယ်ပြေးသွားလို့လည်းသူ့ကိုပြက်စီးလို့ဟိုမှာနာမည်ရွေးမဲ့တာအဲ့တော့ဝရဓမ္မကိုဘင်းကနေပြီးတော့ခမညာပြေးသွားပြီခမညာပြက်နေပြီခမညာပြက်နေပြီလေအဲ့လိုပြောတယ်ထင်လားတက္ကတုတက္ကဓမ္မတွေကလည်းပဲကိုပြက်ကြောင်းကိုအာမဝန်ခံမေးထင်တယ်တို့ကလေးဘဝတုန်းကဘောကွာဟုတ်ကလားသားဘဝရောက်တော့ကွာတို့အိမ်တော်တဲ့ဘဝရောက်တော့ဟေးနဲ့ဒီလိုနဲ့ဟုတ်ကလားကလေးဘဝပြည့်စည်လို့ကလာသားလားကလာသားဘဝပြည့်စည်လို့အိမ်တော်တယ်လားတို့သားတဲ့မအီဖီဖြစ်တော့ပေါ့ကွာနဲ့ဟုတ်ကလားဒီလိုအိမ်တော်တဲ့ဘဝမှာဟိုသားရင်းသမီးရင်းနဲ့ဟုတ်ကလားနေရတဲ့အိမ်တော်ရှိဘဝရောက်ခဲ့တော့ဘယ်လိုกว่าနဲ့တို့ကိုယ်တိုင်ကလည်းကိုယ်ဘဝပြည့်ကြောင်းကိုမပြောဘူးလားငါဘဝပြက်ခဲ့ပြီလို့ပြောတယ်ဗျာဘေးကလည်းခမည်းကြီးဘဝပြက်နေပြီလို့လည်းညှို့ထိုးပြတယ်ဗျာတို့ကပြက်မှန်းသိလို့လားဘေးကတော့ပြက်မှန်းသိလို့လည်းညှို့ထိုးပြောတာလားခံမှန်းနေနေမှာပါဗျာဟင်တို့ကတော့ကိုယ်ကိုယ်တိုင်ပြက်မှန်းသိသလားခံမှန်းနေပြောတာပါဗျာဟုတ်ကလားအဲ့တော့ဒီဝိရဓမ္မသင်္ခါရကိုအတွင်းမှာဟုတ်ကလားပြက်နေတာတွေရှိသေးတယ်လေဟုတ်ကလားတို့ကအပြင်းမသာတော့တာသိတာဟုတ်ကဲ့အတွင်းမသာသိမှသိပဲနဲ့အတွင်းမှာကိုယ်လုံးကိုထမ်းသွားနေရတာတင်လေတစ်ဆက်ကအတွင်းဂရေ6000ဆိုလက်ကလေးတစ်လုံးမှလည်းအလောင်းပေါင်းညောင်များစွာတင်လေလက်ကလေးတစ်ခြားမှလည်းအလောင်းပေါင်းညောင်များစွာမဟုတ်ဘူးလားဟုတ်ကလားဟဲ့အဲ့လိုအတွင်းမှာပြက်နေတဲ့အလုံးခက်ခဲနေနေတဲ့ဓာတ်ပြက်သည်ဟုတ်ကလားရဲ့ဒါလည်းရှိသေးတယ်လေသင်္ခါရဘက်ကဖြစ်တဲ့ကံဖြစ်တည်ဟောစိတ်ပြက်တည်ဟောဥဒုဖြစ်တည်ဟောအာရဖြစ်တည်ဟောဒီလိုလေသင်္ခါရဖြစ်လည်းရှိတယ်ပြီးတော့ဓာတ်ပြက်လည်းရှိတယ်ဟုတ်ပြီဓာရင်ကလို့လားဗျကိလေသာဖြစ်ကဟောကိလေသာဖြစ်လို့ပြက်တာလည်းရှိတယ်ဗျဟုတ်ကလားအဲ့ဒီကိရိတာဖြစ်လို့ဖြစ်တာလေဒေါသဖြစ်တာကြတော့သူများတောင်သိနိုင်ပါတယ်လောဘဖြစ်တာတော့သူများမသိတောင်ကိုသိပါတယ်မောဟဖြစ်တာကြတော့သိနိုင်ဘူးဟုတ်ကလားဗျအဲ့တော့ကိရိတာမောဟဖြစ်တာကြောက်ပြာအကောင်းဆုံးတင်တယ်ဟင်မောဟဖြစ်ကြတော့ကာယကံရှိကိုယ်တိုင်တောင်ပြက်လိုက်မှမသိဘူးဗျာအဲ့လိုလည်းတို့ကိရိတာကဖြစ်လို့ဖြစ်တာလည်းရှိဗျဟုတ်လားသင်္ခါရလေးမျိုးဖြတ်လို့ပြက်တာလဲရှိရဟုတ်ဗျာတို့ဓာလီပါအချင်းချင်းတိုက်ခါရကပြက်တာလဲရှိရအဲ့ဒီအပြက်ဟာအရေးကြီးဆုံးသိဖို့ထင်တယ်ဗျာအဲ့တော့တို့ဒီဝရဓမ္မသင်္ခါရကြတော့ဘုရားရှင်ကအရေးကြီးလုံးလို့ပရိနိဗ္ဗာန်သံဃာနည်းတိသတိပေးသွားတယ်ထင်တယ်ပရိနိဗ္ဗာန်သံဃာနည်းတောင်ဒီစကားပြောပြီးမှတို့ပရိနိဗ္ဗာန်သံဃာထင်ဗျာဘာဖြစ်လို့တော့တို့ဟုတ်ကလားပြီးပြီခင်မလို့ထင်တယ်အရေးတကြီးထင်တယ်တို့လောကီဥပမာပေးကြတာတော့ဗျာအဖေဒီကနေကြတော့ဒ
ညာနဲ့သားတွေကိုအမှုပေးခဲ့တာပေါ့သားရေဘသူစီတော့ရစရာကဘလောက်ရှိတကွယ်ဘသူစီတော့ငါတို့ငါပေးထားတာဘလောက်ဟုတ်ကလားဘသူစီတော့ငါပေးစရာကဘလောက်ဟေးဟုတ်ကလားဗျာပြီးတော့တို့အတွင်းနဲ့ညီမထားတဲ့ငါပြည့်စီကဘယ်နာမှာဘလောက်ဘယ်နာမှာကဘာအဲ့လိုမပါဘူးလားလားအဲ့ဒီအရေးတကြီးသင်္ခါနေကိုသိတောင်းသာသိတောင်းစကားပြောသွားတယ်လို့ဗျာတို့ဘုရားရှင်ကလည်းပရိနိဗ္ဗာန်သံဃာနိတောင်းမယ်အဲ့ဒီဝေယဓမ္မအကြောင်းပြောပြီးမှပရိနိဗ္ဗာန်သံဃာထင်တယ်အရေးကြီးလို့အဲ့တော့ဒီ50နာဝါကာလပါလုံးဒီအပြည့်နဲ့ပတ်သက်တာကိုအချိန်ပေါင်းဘလောက်ရေလို့ကနန်းထူးစရာတောင်မရှိဘူးတဲ့နော်ဟုတ်ကလားဟဲ့ဘောက်တော့အရေးကြီးလုံးလို့ဒီကိုကိုယ်တိုင်ပြက်နေတာကြီးကိုမသိလို့ရှိရင်ကိုယ်ကိုယ်တိုင်အပြက်ပုံကြီးချနေပါရဲ့နဲ့မေ့နေရင်တရဏဂုံတော့အားကိုးရမှန်သိပါအောင်မလားအဲ့တော့တရဏတော့တရဏဂုံအပမာဒလည်းလွတ်ထွက်သွားမှာပေါ့အဲ့တော့လူဘဝနဲ့သာသနာနဲ့တို့ကျုံနေတဲ့အချိန်မှာရပင်ရတဲ့ဒုံလဘဟောရတဲ့အခွင့်အရေးကိုယူရခေါင်းမှန်နဲ့မသိဖြစ်သွားမှာပေါ့ဟုတ်ကလားအဲ့ဒီဝေယဓမ္မသင်္ခါရဟိုတို့မသိလို့ရှိရင်ဉာဏ်နဲ့တရဏဂုံအပမာဒရောဒုံလဘအပမာဒရောအကုန်လုံးလည်းလွတ်ထွက်ဆုံးသွားဟုတ်ကလားကိုယ်ကိုယ်တိုင်မသိတော့ဘူးလို့ထင်လို့ရှိရင်အာဟုရှာပါမလားကိုယ်ကိုယ်တိုင်အာဟုတရားဘာမှမရှိဘူးအနေသားမရှိဘူးလို့ဟုတ်ကလားမသိလို့ရှိရင်အနေသားရှိတဲ့အရာကိုအာဟုပါမလားအာဟုနိုင်ဘူးလားဟုတ်ကလားဒါမှမဟုတ်တို့ဝေယဓမ္မအပမာဒဟောလေဖရာရှင်ပြိဋိဘာသံဃာနိတိတို့တတိပေးသွားတာတဲ့လေတရဏဂုံအပမာဒကတော့ဖြင့်တို့ပါတော့လားသီလอยู่တိုင်းอยู่တိုင်းတဲ့လေအဲ့တော့သီလတစ်ခါอยู่ရင်တရဏဂုံအပမာဒတစ်ချိန်တစ်ချိန်တဲ့လေဗျာအဲ့တော့ဘုရားရှင်ဒီတနေ့ကို3ချိန်သီလပေးရရင်တရဏဂုံအပမာဒလည်း3ချိန်ပဲပေးမှာတဲ့လေတတိပေးတာလေ6ချိန်သီလပေးရင်ဟောဟုတ်ကလားဗျာအဲ့တော့ဘုရားရှင်ကပရိသတ်လာတိုင်းလာတိုင်းတခါတဲ့ဟိုတီလာဖောက်ပြီးတော့ဆိုရင်အဲ့ဒီတရဏဂုံအပမာဒကတော့အများရန်ပေးနေတာသူဘောဘယ်ရွေးဘယ်လောက်ရဲ့လို့ကိင်္ဂနာရှာလို့ရရဲ့လားဟုတ်ဗျာဘာဖြစ်လို့တော့အာတကယ်အားကိုးတရားကိုယ့်အတွက်ကိုအနစ်ဖြစ်မဲ့ဟာကိုအာမကူပဲနေမှာသို့လို့ဟုတ်ကလားဟင်ဟုတ်ကလားဟိဖရာယရဏာနဲ့ဟိုယရဏာ၃ပါးနဲ့တို့ရွာတဲ့ကယရနာနဲ့လေအာကိုလွဲသွားမှာဆိုလို့ထင်တယ်အဲရွာထဲမှာတော့တို့ဘာလို့ဖိင်းလို့ရွှေလို့ညာတို့ဟာဒါယရနာတွေထိုက်တာထင်တယ်ဟုတ်ကလားဒါရွာထဲမှာရွာထဲမှာအဲဒီကြတဲ့ယရနာတွေမျိုးသားနိုင်ဘောပြားသားယရနာသမီးယရနာဆင်းယရနာဒီလိုလဲရှိသေးထင်တယ်ဟုတ်ကလားပြုတ်ဒါတွေကိုလဲယရနာလို့သုံးတာမဟုတ်ဘူးလားဒီယရနာတွေကလည်းဟိုလောကီမှာတော့အသုံးတည့်နေတာထင်တယ်ဟဲ့ဟုတ်ကလားချွေရှိရင်ချွေနဲ့တိုက်လို့လို့လည်းရတယ်ကားလို့လို့လည်းရငွေရှိရင်တော့ငွေနဲ့တိုက်ဖောက်လို့လည်းရတယ်ကားလို့လို့လည်းရတယ်သူဟာစိတ်တလုံးပိုင်နေတယ်ဟဲ့အဲ့တော့လူတွေအတွက်ကိုအတုံးတဲ့လို့သူကယရနာတဲ့ရတယ်ဟုတ်ကလားဒီပဓာတို့ဘုရားတရားသံဃာဓာရီကြတော့ဟောဟဲ့သူယရနာကိုတို့ဘုဒ္ဓတရဏဂုံတည်ပြီးဖြစ်စေသုံးဖို့ဓမ္မတရဏဂုံတည်ပြီးဖြစ်စေသောမတန်ကတရဏဂုံတည်ရဖြစ်စေဒီတရဏဂုံတည်ရင်မတန်နဲ့ဒီတရဏဂုံမြဲသွားပြီတို့သာတော့ဖြင့်မဲ့ကြတဲ့အချိန်ဟာတရဏဂုံမြဲတာမဟုတ်လားဟင်မဲ့ကြတဲ့အချိန်တရဏဂုံမြဲပြီအဲ့ဒီခါကျသီလာလည်းမြဲပြီထင်လဲအဲ့ဒီခါကျတရဏဂုံမြဲတယ်ဆိုတာယရဏလေသွဲလေပင်မှာတေထိမချွတ်တော့ဘူးလို့ပြောတာထင်လားဗျာဟုတ်ကလားဗျာတရဏဂုံမြဲသွားပြီလေအဲ့ဒီယရဏကြတော့သူလည်းပဲလောကီရောလောကုတ္တရာရောနှစ်ဖက်လုံးအသုံးမတည့်ဘူးလားသူလည်းအသုံးတည့်မှာယရနာကိုဗျအသုံးမတည့်ရင်ယရနာမဟုတ်ဘူးလေဟုတ်ကလားဥမာမဲ့စိတ်လေးရေးကြောက်ဒီဒါတွေကိုမြောက်အုပ်သေးကိုပြစ်ချလိုက်ရင်မြောက်တယ်အသုံးတည့်လားမရှိပါဘူးဗျရှင်တကယ်လို့မာလကာပြီးတို့တို့ဘာလို့ငပြောပြီးတို့မြောက်အုပ်သေးပြစ်ချရင်ဘယ်လိုနေမလဲဒီလိုဆိုရင်မြောက်တရေယရနာကြတော့ပါတော့ညာသူတို့နဲ့အသုံးတဲ့တာဟုတ်နွားတွေကြတော့မျက်ဖြစ်မှာပေါ့ဗျာ
ကိုနဲ့သုံးတဲ့မှာယရနာဟုတ်ရွှေတွေငွေတွေကြတော့လူတွေနဲ့သုံးတဲ့တာဟုတ်ရဟုတ်ကလားအဲ့တော့ဘာဖြစ်လို့ဒီရွှေတွေငွေတွေသုံးရလဲရွှေပြီးနေတဲ့ကအေးထင်တယ်အဲ့တော့သူအာရှတိုက်လူပူတဲ့နေရာကအဲ့ဒီအေးဓာလေးကနာကတ်ထားရင်နာအေးအောင်လို့ရင်ကတ်ထားရင်ရင်အေးအောင်လို့လက်ဆုပ်ထားရင်လက်အေးအောင်လို့မဟုတ်လားငွေကအဖိတ်တော့ပြီးအောင်လို့ဟုတ်ကလားပရမညာကရင်ရင်အောင်လို့ဟုတ်ကလားကျင့်တူပါတော့ညာဟိုပလဲကြတော့စက်တရေရှိအောင်လို့ညာကြတော့စီးွားဖြစ်အောင်လို့သူ့ခန္ဓာသူအင်အားတတ်တိရှိတယ်ဗျအဲ့တော့လူတွေကအသုံးမတည့်ဘူးလားအသုံးတည့်တော့အသုံးတည့်တော့ဟုတ်ကလားဟဲ့လူတွေကအသုံးတည့်တယ်ဒါကမှသူတို့ဆောင်ညာအဲ့တော့အဲ့ဒီယရနာတွေနဲ့တို့ဒီဘက်ကတရားယရနာတရားယရနာသံဃာယရနာဟုတ်ကလားဒါတွေနဲ့တို့လူတွေကအသုံးဘုရားယရနာဟောလောကအလုံးတွေဖွင့်တာဆိုတော့အသုံးမတည့်ဘူးလားအတဲ့တာပဲဟုတ်ကလားတို့လူတယောက်တွေတဲ့တာလားညနေဟောဇမားတွေနဲ့ဟောနောက်ဆုံးတရိစ္ဆာန်နဲ့ဟောဟိတို့ဓာထဝဏသားတို့ဖာဏသားတို့လေသာလဝကတို့လေအဲ့သူတို့ကတဲ့သွားတာပဲအဲ့တော့တို့လောကလုံးကိုတဲ့တဲ့ယရနာပေါလားဗျာအဲ့ဒီယရနာနှစ်ခုအဲ့တော့တို့ဒီတရဏဂုံအပမာရမိတ်သွားရင်ကို့အတွက်ဘယ်ညာရောက်ရောက်တန်ကြီးရှိမဲ့ဒီယရနာကိုမိသွားမှာသို့လို့တို့မဟုတ်လက်တလောသုံးလေးကိုကောက်ကင်ပြီးမှဒါလေးတွေဆွဲပြီးပြန်သွားမှာသို့လို့လောကီသုံးလေးကတော့လက်တလောသုံးမင်းမဟုတ်လားဟုတ်ကလားအခုတော့တို့လောကီသုံးဖြစ်တဲ့ရွှေရွှေကြောက်တံပရညာလောကီမှာစေတလုံးပိုင်နေတယ်မလားအဲ့ဒီစေတလုံးပိုင်နဲ့တို့ဒီဘက်ကဖရာယရနာတရားယရနာသံဃာယရနာပုံလိုက်မယ်ဗျာဟုတ်ကလားတို့ဟောလန်တလန်သွားလိုက်ပေါ့ဗျာဟင်ဘုရားနဲ့ပြောရင်တော့ကြောက်ခင်းတို့နဲ့ကြောက်ဖိန်တို့ကြောက်ခင်းတို့ကလည်းလက်ရမြောက်ကြလားတပေတော့ရှိဟုတ်လက်ရတော်မြောက်ဗျဘုရားရှင်ရဲ့ယူရင်ယူပကားရတော့နဲ့ထွတ်ထွတ်လို့ကိုတူတရားဟိုဘက်ကလည်းကြောက်ဖိန်ကလည်းဘုလိုပြောတာပေါ့ဗျာဘာတော့ကရေဆိုတာရောင်ဆိုတာအကောင်းဆုံးဆိုဟုတ်လားအဲ့တော့ကရေဆိုတာရောင်ပေါက်နေတဲ့ကြောက်ဖိန်ကလည်းကြောက်ခင်းသူနဲ့လုံးပတ်ချင်းနဲ့တူတယ်ဗျာအရာချင်းနဲ့တူတယ်ဗျာအဲ့ဒါနှစ်ခုများတို့ရှင်းထားပြီးတော့ကြိုက်ထားယူဆိုဘယ်ဟာယူမလဲဘယ်လိုဘယ်လိုကြေကြေပြောဗျာတို့ကတော့ကြောက်စိတ်မကြတာပဲဟင်ဘယ်နဲ့တော့ကြောက်ခင်းသူနဲ့ကြောက်စိတ်နဲ့ဟောကြိုက်ထားอยู่ဆိုရင်ဖို့ပဲလို့တဲ့အဲသူတော်တော်လူငယ်တွေပါလားတို့ဒီဟာဥက္ကဋ္ဌကြီးတွေမရမှာပါဟင်ကြောက်ခင်းလို့နဲ့ကြောက်ဖိကြိုက်ထားอยู่ဆိုရင်လုံးဘတ်တူအရတူမလောဘသားတွေဆိုတော့တခါကြီးကဘာသာတော့များတခါကြီးမပါတယ်လို့ပဲတခါကြီးမပါဘူးပေါ့အမလောဘသားတွေလည်းကြည့်ပါဦးဟင်ဟင်လောဘသားတွေဆိုတော့ဒုဒကာကြီးကဟောသူကမွေးထလာတော့ဟင်ဒီလူဘဝကိုတတ်မဲ့တဲ့ဘဝမြေကံတိကလောဘသောခုနှစ်ချိန်နဲ့မွေးထလာမှာဘူးလားအဲ့တော့ဒါတွေလောဘသားလောဘသမီးတွေကြီးတယ်ဘုရားနဲ့တော့အဖို့ကဟောပါသားတော့ဟင်ဟောသမားပြောဟုတ်ကလားဗျအဲ့တော့ဒုကာဟောလာတလောယရနာဖြစ်တဲ့ကြောက်ဖိတ်ယူမှာအဲ့လောက်ဆိုရင်သိမ်းမောင်းများသွားပဲထင်တယ်ဟုတ်ကလားဗျအဲ့ဒါပဲယူကြမှာလာတလောလာတလောတကယ်လို့တရဏဂုံရဲ့အပမာဒကိုမေ့သွားခဲ့ရင်ပြောတာတန်ဖိုးမသိရင်ပြောတယ်ဟုတ်ကလားဗျအဲ့တော့တို့ကြောက်ဖိတ်လုံးကြီးယူသွားပြီဘယ်သူရသွားတယ်ကြောက်ဖိတ်လုံးကြီးဘယ်နာကဘယ်လောက်လို့ကြားရင်ကြားတဲ့အချိန်ကစပြီးသိချလဲချအေးရမယ်ထင်တယ်နော်ဟုတ်ပါဘူးဟာကောက်ရတာဟုတ်လားဟင်သိချလဲချအေးရလိမ့်မယ်ထင်တယ်ဟုတ်ညာဘသူကမှကိုယ်ကိုလာပြီးတော့ဘသူယူသွားတယ်ဘယ်နာကဆိုတော့လိုက်မချောင်းပါဘူးကိုယ်စိတ်ကိုယ်ကတော့လုံလို့လားဗျာဟုတ်ကလားဘသူမှမချောင်းချင်နေကြောက်စိမ့်လုံးကတော့ချောင်းနေကြီးကျုပ်ချောင်းမှာခင်ဗျားတို့ဟင်ဟုတ်ကလားတဖေးထောက်တာကတော့လောက်ထောက်တာကြောက်သိန်းကအိမ်ထဲကိုဝင်ချောက်ပါခင်ဗျဟင်တဖေးနဲ့ကြောက်သိန်းဘယ်သူကြောက်အောင်လို့
မထင်မောင်များတို့ရှင်ကိုပြောတာပါဟိုကြ6ချီ6ပါးသိဘုရားနေမှာပါဟင်ဘယ်လိုပြောမလို့အေးကြတော့တကားကြီးကဟိုဓမ္မကြီးရှိသေးလားဓမ္မကြီးပြောမှာပေါ့ငါကွာကြောက်သိန်းလုံးကြီးတွေ့ခဲ့တာအေးကြ6မှာဆိုတာနဲ့ထားခဲ့တာဆိုရင်ဓမ္မကြီးကဘယ်လိုပြောလဲ6ချီ6ပါးသိဘောတော်တော်ဟာလည်းပဲနဲ့ဟင်ဘယ်လိုလို့တော်ချောမကန်ကျိုးချောခံမမယ်နဲ့ဘယ်နဲ့လို့ဘယ်နဲ့လို့အဲ့တော့ဓကမကြီးကြောက်တာနဲ့ကို6ရှင်6ပဲသေးသူယူရမှာပါဗျာယူမှာပဲမဟုတ်လားဟုတ်ကလားဗျာဟင်အဲ့တော့ဒီကြောက်သိန်းလုံးကြီးကိုအဖိုးကငွေနဲ့ထူခွေးတုံးတုံးသူ့အတိုင်းနဲ့ထားတာတို့လူကြီးတွေဟိုမြက်ွယ်ပြုတ်သွားလို့သားသမီးတွေအမွေခွဲတော့ဟောတိုင်းစီတိုင်းမထားခဲ့လေသားသမီးတွေအမွေခွဲတော့ဟောအကူကြီးခဏကယူလိုက်ပါတော့ဗျာခဏကလူကြီးပဲဆိုဒီလိုပြေးလိုက်မှာမဟုတ်ဘူးလားပြေးပါဘူးတောင်းမင်းကတော့အငယ်ဆုံးပဲကွာယူသွားကွာဒီလိုပဲနေမှာဘယ်လိုလုပ်မှာဟာအဝိုင်းလူမှာဟုတ်ကလားဗျာဟင်အဲသားသမီးတွေလည်းဒုက္ခရောက်အောင်မဲ့တယ်လေဒုက္ခကောအဲ့ဒီကြောက်စိတ်လုံးကြီးညာသင်္ကန်းကြီးဆွဲသွားရင်ဒုတိယအကျင့်ပြန်ပြီးတော့ဒိဋ္ဌာဖြစ်အောင်မဲ့တကယ်လို့ကြောက်စိတ်မျိုးဖရားယူသွားခဲ့ရင်ဟုတ်ကလားဘယ်သူမှများလာခိုးမလဲညာညာလုံးပေါက်ထိုင်ဆောင်ရလိမ့်မယ်ထင်ပါဘာလို့လုံးလဲဟုတ်ကလားဗျဟင်ကြောက်ဖင်းလို့ကြတော့လေအဲဘယ်သူမှမလဲလိုက်ပြီးတော့ဘယ်လူကြီးကိုကြောက်ဖင်းလို့ရပါတယ်ဆိုပြီးတော့ကိုလိုက်ပြီးတော့ချောင်းအောင်မလဲမချောင်းပါဘူးဗျာတိုင်းခေါင်းပြအောင်အေးရတာပေါ့ဗျာခေါင်းပြအောင်အေးရတယ်ကြောက်ဖင်းလို့ယူသွားရင်ဘေးကင်းလိုက်တာဗျာကိုလေဟုတ်ဗျာပြီးတော့ဟောตาတွေကလည်းအဲ့ဒါကြီးပိုင်ပြီးစိတ်ပြီးတော့ခွဲယူမှာပေါ့တယ်မှာဘယ်လိုတယ်မှာအဲ့ဒါကြတော့အခုကြီးယူပြအပိပြေးမှာနေတယ်သုံးမမင်းကငယ်ငယ်လေးယူပြဆိုတယောက်ကဒါတော့ကျွန်တော်ကိုခွဲမပြကျမကိုခွဲမယ်ဆိုလို့ရှိရင်အကုန်လုံးကသဘောတူတယ်ယူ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 နဲ့သေဝန်းဝန်းကွယ်ဘူးပြအဲ့ဒါဘုရားရဏာကြတော့သေဝန်းတော်မကွယ်ပါဘူးညဟင်ခိုင်းဘေရဏာကအေးအေးဆုံးဘေရဏာကပူတော့ဟုတ်ကလားဗျာအခုလည်းအေးတယ်နောင်လည်းအေးတယ်သာသမီးတွေလည်းအေးမယ်တိစုပန်လည်းအေးမယ်သံဃာလည်းအေးမယ်ဗျာဟုတ်ကလားအဲ့တော့ဘုရားကလည်းပဲဟိုဒီလိုအေးမယ်ဟာတွေပဲလန်ခင်းသွားတယ်တိစုသူတရားတော်ကလည်းအေးဖို့ရာတွေပဲဟုတ်ကလားအေးရှိနေတဲ့မိသားကလွတ်အောင်ထုတ်ပေးတာတရားရဲ့တတိမဟုတ်ဘူးလားဟုတ်ကလားပြီးတော့ဘောင်းကကိုရှင်းနေတဲ့ဘဝကိုတိုးအောင်လုပ်နေတာလည်းတရားပဲမဟုတ်ဘူးလားပြီးတော့သံဃာကလည်းပဲဆွန်းလေးတစ်စုံလောင်းယုံနဲ့ကိုယ်အပင်လေးပုံမှာဖြစ်မဲ့ခြင်းဆိုပါတော့ဗျာခြင်းဘဝတရားကိုဒီဆွန်းလောက်လိုက်တဲ့ကုသိုလ်တွေကလူတဘဝရတယ်ဆိုရင်ခြင်းဘဝတရားသာလောက်ကိုသူကဖုံးမှုသားဖြစ်မလို့ဘုလားပြုတ်ဟုတ်ကလားခြင်းဖြစ်မဲ့ဆိုဘဝတရားလောက်ကြာမှာမဟုတ်ဘူးလားလူတဘဝဆိုလေအဲ့ဒီဘဝတရားသာလောက်ကိုကိုယ်မှာလူဘဝဆိုတဲ့ကောင်းကျိုးချမ်းသာလေးတဘဝရလိုက်ရင်ဆိုးကျိုးဘဝတရားလောက်ကိုပယ်ပြစ်နိုင်တယ်တန်ခါသတိကလည်းဟုတ်ကလားဗျာဒီယရနာတွေကိုလည်းမိမှဆိုလို့ဟုတ်ကလားဗျာအဲ့တော့ဒီယရနာတွေကိုရဖို့ရဆိုတာဖျားပွင့်မှလူဖြစ်မှယုံကြည်မှဒီလိုမဟုတ်လားဗျာအဲ့ဒုလဘတွေဟုတ်ကလားဗျာဒါလည်းယုံကြည်တယ်ထင်တယ်အဲ့တော့ဒီဝိညာဓမ္မသင်္ကာရကိုသိရင်ဝိညာဓမ္မဆိုတဲ့ပြည့်နေတဲ့သဘောသိလို့ရှိရင်တို့မသိခင်ဟုတ်ကလားသူ့မို့မသိခင်မောင်းလို့ရှိရင်လည်းပဲဟိုမအိုခင်ဟုတ်ကလားတကယ်လို့မအိုခင်မောင်းလို့ရှိရင်လည်းမနာခင်ဟုတ်ကလားပြုနာမတော့ဘာလုံးနိုင်မှာမလဲစိတ်ချမ်းသာပါအောင်မလားအိုတော့ဟောစိတ်နောက်ကိုကိုမလိုက်နိုင်တဲ့အတွက်စိတ်ချမ်းသာပါအောင်မလားသေတော့ကိုဆိုဟောဟုတ်ကလားအဲ့တော့မသေးခင်မအိုခင်မနာခင်လားဟုတ်ကလားဗျာအဲ့ဒီအတွင်းလေးကိုတို့ဒီတရားလေးကိုရအောင်ယူမယ်ဟုတ်ကလားဗျခုနပြောတဲ့ဗုဒ္ဓသရဏဂုံဖြစ်စေ
ဓမ္မတရဏဂုံဖြစ်စေတန်ခါတရဏဂုံဖြစ်စေပောက်ကလာလူဘဝနဲ့သာသနာကျုံတုံးတရားတန်ပတ္တိဆိုတဲ့ယုံကြည်ချက်ရှိတုံးတတမတဝနာဆိုတဲ့သူတော်ကောင်းတရားကိုနာကြားရတုံးဤကောင်းလောင်းကောင်းတွေကိုရတုံးလားဟုတ်ကလားဗျာအဲ့ဒီအချိန်လေးကိုတို့လုံးမယ်လို့ဆိုရင်ဝေယဓမ္မပြည့်တဲ့ပုဂ္ဂိုလ်ဟာတရဏဂုံရောတို့တို့လဘရောအကုန်ပြီးသွားမယ်ထင်တယ်အဲ့တော့ဒီအပမာဒ30ချက်ထဲမှာဝေယဓမ္မအပမာဒတည်းအရေးကြီးဆုံးဟုတ်ကလားအဲ့တော့အရေးကြီးလို့တို့ဘာတော့ပြိမိပါသံဃာနေ့ဒီအချိန်မှများစွာပြောသွားတာတည်းဟုတ်ကလားအဲ့တော့တို့ပြိမိပါသံဃာနေ့တော့ဖယ်လို့တဲ့ဗျာခန္ဓာဒါနိဘိက္ခဝေအာမန္တယာမိဟောလာဝေယဓမ္မသင်္ခါရအပမာဒီနသံပါတိထာဆိုတာတို့နောက်ဆုံးစကားတော့တည်းနဲ့သာသနာတော်ဘုရားရှင်ပြိမိပါသံမဲ့အချိန်မှာနောက်ဆုံးပြောခဲ့တဲ့စကားအဲ့ဒါကိုတော့ဝေယဓမ္မပြက်နေတဲ့သဘောဟုတ်ကလားဗျအဲ့ဒါလေးကိုဘုရားရှင်နောက်ဆုံးပြောသွားတာဘာပြောတာတော့တို့တက္ကဒကမတွေတို့ပိယတတွေကအပြက်ကိုမမြင်တော့အဖြစ်တည်ရဲ့လိုက်တော့နေတာစီးပွားရေးရှာတာဟောအဖြစ်တည်လိုက်လို့နာမဟုတ်လားစီးပွားဖြစ်အောင်ွာဘယ်နည်းဆိုရင်တော့ဘယ်လောက်ဖြစ်အောင်ွာပြက်အောင်ပါသလားဟုတ်ကလားဒီပါကြတာလေအဖြစ်ကိုပဲလုပ်နေတယ်ဟုတ်ကလားတို့ဘဝကြပြန်တော့ဟောအဲမနဲ့လဲမနဲ့မို့နေလဲနေမို့ညနေလဲညနေမို့တို့နဲ့ထိုက်တာနဲ့အစားတော့ကလေးတွေစားနာဒါလဲဖြစ်အောင်လုပ်နာတယ်ဟုတ်ကလားဟိဘဝကိုဖြစ်အောင်လုပ်နေတာတို့အဖြစ်ဒီကြီးရဲ့လိုက်လုပ်နေတာအပြက်လုပ်သူရှိသလားဟိအဖြစ်ပဲကြည့်လို့နေတယ်အပြက်ကြည့်လို့ဆိုဘယ်နှယောက်ကြည့်တော့အကောင်ကောင်ကတို့ရွာထဲလုံနေကြတာတည်းအဖြစ်ဖြစ်အောင်ဆောက်လုံနေကြတာတည်းလဲပြက်အောင်ွာဆိုလို့တော့ဘယ်နှခုရှိတော့များဖြစ်အောင်လိုက်လုံနေတယ်အဲ့တော့ဘုရားရှင်ကဝေယဓမ္မသင်္ခါရအပ္ပမဒနာဆိုမင်းတို့ဖြစ်ကြည့်တဲ့လုံနေနဲ့အပြက်ကိုလည်းကြည့်ကြဟောကွာဒါပြောတာတည်းမင်းတို့ဖြစ်ကြည့်တဲ့ဂုံလုံနေကြနေတဲ့အပြက်ကိုလည်းကြည့်ကြအောင်နဲ့သာထင်းတယ်ဟင်ဟုတ်ကလားတို့ဒုပ္ပတာဆိုတော့ခုနပြောခဲ့တဲ့အတိုင်းအရွယ်နဲ့ပြက်လိုက်လာတာထင်တယ်ဟင်ပြီးတော့အချိန်နဲ့ပြက်လိုက်လာတာထင်တယ်အရွယ်နဲ့လည်းပြက်လိုက်လာတယ်အချိန်နဲ့လည်းပြက်လိုက်လာတယ်ဗျာတို့ဟုတ်ကလားအချိန်နဲ့အရွယ်နဲ့အချိန်ဆိုတာပြင်ပထင်တယ်ဟိအရွယ်ဆိုတာမိမိဘဝထင်တယ်ဟိအဲ့ဒီပြင်ပကာလနဲ့မိမိဘဝနဲ့အချိန်နဲ့သက်ပြီးပြက်နေတာအချိန်နဲ့ပြက်အရွယ်နဲ့ပြက်လို့ခေါ်တရားနှစ်ပြက်လိုက်လာပြီလေဒါကဒုဗ္ဗကဒုဗ္ဗကဟုတ်ကလားလုံနေကြတော့ဖြစ်အောင်ဆိုလုံနေတာမဟုတ်လားအမျိုးမျိုးပြုတ်ပြင်ပြီးတော့လေဟုတ်ကလားဗျတခါတစ်ဖက်ကတော့ငွေရီရှာတာကကုန်းအောင်ရှာတာလားရောင်းအောင်ရှာတာလားရှာတယ်လို့ရှိလို့လားအဲ့တော့ပြောမှာပေါ့ခင်ဗျားတို့ကဆံဝဲရတယ်စီဝဲရတယ်ဒါတွေဒါတွေကြောင့်ပြောမှာပဲမဟုတ်ဘူးလားအဲ့ဝယ်တဲ့ဆံနေပဲမလို့ဟုတ်လို့လားဝယ်တဲ့ဆီရောအဲ့သူတို့ပြက်အောင်လုပ်ပြထားတာဟုတ်လုပ်တာတော့ပြက်အောင်လားဟုတ်ဗျာဟင်အဲ့တော့ဆံနေဝယ်အဲ့ငွေငွေလေးအဲ့ငွေလေးရှားတော့ကလည်းပြက်အောင်ရှားတာပဲအဲ့ပြက်အောင်ရှားကနေပြောတဲ့တဖြည်းဖြည်းနဲ့ဟိုကုန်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 သွားတာတည်းနဲ့အဲ့တော့ငွေကုန်လို့ဆံဖြစ်တော့ဆံကရောရှိလို့လားဗျာဟုတ်ကလားဟုတ်ကလားဆံစားပြီးလူဘဝကိုအစီထုတ်ပြန်တော့တို့မှာရောအစီကရှိသေးလို့လားဗျာဟိုကုန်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 သွားတာတည်းနဲ့အဲ့တော့ငွေကုန်လို့ဆံဖြစ်တော့ဆံသာရောရှိလို့လားဗျာဟုတ်ကလားဟုတ်ကလားဆံစားပြီးလူဘဝကိုအစီထုတ်ပြန်တော့တို့မှာရောအစီကရှိသေးလို့လားဗျာဘယ်မလုံးဖြစ်တို့ဖြစ်အောင်မလုပ်ရင်ဖြစ်အောင်ဘယ်နှခါစဉ်းစားရတော့အဖြစ်ပဲစဉ်းစားပြီးလုပ်နေတယ်အဖြစ်ကိုစဉ်းစားပြီးဟောမလုပ်ဘူးဟုတ်ကလားဗျာအဲ့တော့အဖြစ်ကြီးတယ်တို့လိုကြိုးစားနေကြတော့အပြက်မကြိုးစားတဲ့အတွက်တို့ရှိနေတဲ့ဘဝဟာနေဖို့ပဲကြိုးစားနေတယ်ပေဖို့ကြိုးစားပြီးပြီလားဟုတ်ကလားတို့ပေဖို့ကြိုးစားပြီးပြီလားပြောတာကနမိတ်မရှိဘူးပြောမှာပါဗျာဟင်
ြောတာကိုနမိတ်မရှိဘူးလို့ပြောမှာပါဗျာကြည်တော့မှတေဖို့မလုပ်ကြသေးဘူးလားဆိုဟင်တွက်နေဖို့ပဲစူးစားနေတာဗျာဟုတ်ကလား45ပဲအရွယ်တော့လဲနေဖို့ပဲဖြစ်အောင်လုပ်နေကြတာတင်နဲ့နောက်ဆုံးတေကမင်းကြီးဒီကနေ့ညပြင်မယ်ဆိုတာတော့နေမှဖြစ်အောင်လုပ်တော့နေဖို့ပဲလုပ်နေတော့တေဖို့မပြင်သေးဘူးဟုတ်ကလားအဲ့တော့တို့သေဖို့ပြင်ပြီးကြပါလားဘာဖြစ်လို့တော့မေ့နေလို့ဟုတ်ပါဘယ်တော့မေ့တော့ဆင်းတဲ့မေ့တယ်ထင်တယ်ဆင်းကမေ့တယ်ထင်တယ်အဲတခါတလေပွားရင်မတနဲ့မေ့ပြီးလေးဘက်ထောက်ကြီးရနေလဲရနေတယ်တခါတလေစားရင်မတနဲ့ကိုစားရခေါမမသိဘဲနဲ့မေ့ပြီးနေအဲ့တော့တို့ဒီဥသီကနေရွက်ကိုဒုနဲ့တိုက်ပြီးခိုင်းနေရတာတဲ့။အမြဲတမ်းဒီဥသီကသတိပေးရတာတဲ့။အဲ့တော့သတိပေးတယ်ဆိုတာသတိမရှိသူကိုပေးရတာတဲ့။သတိရှိသူကိုသတိပေးဖို့လိုသေးသလား။အဲ့တော့သတိပေးရတယ်ဆိုတာသတိမရှိဘူးလို့ပြောနေရတာဗျာ။သတိရှိသူပေးဖို့မလိုပါဘူးဗျာ။အဲ့တော့ဆင်ကြီးသတိမရှိတော့ဆင်ကြီးဆင်သတိပေးရတဲ့တဲ့။အဲ့ဒီဆင်သတိမရှိတဲ့ဆင်သတိပေးတာကတစ်ပင်ဟိုတို့တစ်တုံးကြီးနေမရှိဘူးလား။ဒီဆွဲဖင်နေလေဆွဲလိုက်ဟာဆိုရင်တစ်ချက်လောက်နေရွက်ဆောင်တာနဲ့ဟိုကလည်းကုန်းယုံတာတင်လေတခါတည်းဟိုတေလုံးကြီးကိုထိုးခေါ်လိုက်ဟာဆိုတခါတည်းနောက်ကနေပြီးတော့နေရွက်ကြီးဒူးနဲ့တိုက်လိုက်ရင်အဆွဲကြီးနဲ့ကိုထိုးခေါ်တာတင်လေတစ်ချက်နေရွက်ဒူးနဲ့တိုက်ရင်တစ်ချက်တခါတည်းထိုးခေါ်တာဗျဆင်းမေကြီးဆင်းမေကြီးတို့လူမေကြီးကြတော့မိုးကုန်းဆရာတော်ဘုရားကြီးကောဘယ်နှခါနေရွက်ဒူးနဲ့တိုက်သွားတော့ကောလာကောလာပေါ်ပြဖြေနဲ့ဘသူကပုံမေးရောနောက်ဆုံးတော့ဘုကုဆရာတော်ဘုရားရွယ်ငါတော့လက်မြောက်ပြီကွာငါအားတွေကမင်းတို့ပဲကြည့်လုံးကြဆိုတော့သူတို့ကဦးဓမ္မသာရတော်လားဟင်ကိုဦးဓမ္မနာတော်လားကဲအရှင်ဘုရားမဖြစ်လဲတပည့်တော်တို့ဝင်ဆန်းဆန်းပါဦးမယ်ဆိုပြီးဦးဓမ္မသာရကြီးလည်းဝင်ဆန်းပြန်တော့ထင်တယ်ဟင်နေရွယ်ဒူးနဲ့တိုက်ကောလာပေါ်ပြာတော့ဥဒမသာရာကြီးလည်းငါလည်းလက်မြောက်ပဟိဆိုသွားတယ်ဟုတ်ဒါနဲ့ဥဒမနာကဒီလိုဆိုလဲဖရာတပြည့်တော်စန့်ကြည့်တာမအောင်မယ်ဆိုဟင်ဟင်တော့စာရင်းတွေကိုဖတ်ပြေးလို့ဟုတ်တယ်ပေါ်ရကြီးကဘာလို့ကြီးတာတော့တို့ပြောတာမှားလို့လားဟဲ့ပေါ့မာများမာလို့များကြီးတာလားလို့ဗျာဒါဆိုသင်တဲ့တို့တရားဓမ္မတွေနဲ့ဘသူကပုံမေးတော့ဟာတို့ကမေးတယ်ပုံမေးတယ်ဗျာဒီသင်တယ်လောက်ကြီးမေးတာတော့နေရွက်ဒုနဲ့တိုက်ရင်ကုန်းကော်ပြည့်နေတာတို့ဘလောက်တိုက်တိုက်ဖြုံမှုဗျာဟင်နှအုံတောင်အရာမပြေဟုတ်တယ်လေမင်းတို့ဗျာသင်တယ်မေးတယ်ထင်တယ်ဟဲ့အမေရေဗျအဲ့တော့တို့ကဒီလိုကြီးမိမိကြီးနဲ့နေသွားလို့ရှိရင်အိမ်ပြမျက်နှာဝန်းလာပါမလားလာပါဘူးဟုတ်ကလားဒီကမှအနေမတက်ခဲ့ရင်ဘုမအတိမတက်ပေဘူးလေဒီမှာမိမိကြီးနဲ့နေတဲ့သိပုဂ္ဂိုလ်ဒီသူများသိနေနေရမှာထင်တယ်ကျဲ့ရင်ကျဲ့သိထင်တယ်ငါမြင်ငါသိထင်တယ်နွားမြင်နွားသိထင်တယ်ကားမြင်တော့ဟောဗျာကားသိသားမြင်တော့သားသိဗျတနေ့တနေ့ကိုကိုယ်သိနဲ့နေနိုင်သူဘယ်နှယောက်ရှိသလဲဗျာမိတဲ့ပုဂ္ဂိုလ်တိုင်းဟာသူများသိနဲ့နေရတာကြီးတဲ့အဲ့တော့ဘယ်အာယုခံသားခံသားသူများသိနဲ့နေတဲ့ပုဂ္ဂိုလ်ဟာစွဲတော့လေသူများစွဲမှာပေါ့ပြီးတော့နေတော့ကတည်းကသူများသိနဲ့နေတဲ့ပုဂ္ဂိုလ်ဟာအကြောင်းကိုကြည့်တော့လေသူများအကြောင်းပဲသိမှာပေါ့ကိုအကြောင်းကိုသိလို့လားသိပါဘူးသိပေါင်းများသူများအကြောင်းလေးပဲလျှောက်သိနေငရုတ်တီးကဘယ်လိုထင်ရကဘဲ့နေနဲ့ငရုတ်တီးပြက်ထင်ရပြက်ကြတော့သိကြဟွန်းကိုပြက်ကြတော့သိပါဘူးဗျာတို့အမေလေးကမဟုတ်တာထင်တာပါဗျာမျက်လုံးလေးနှလုံးရှိတယ်နှလုံးလုံးသူများပဲကြည့်တယ်လက်တထားဟွန်းမွေးတော့ကကိုယ့်ဘက်တလုံးသူ့ဘက်တလုံးတပ်ပေးထားခဲ့ရင်ကောင်းမှာဘုအမေလေးကမဟုတ်တာထင်လေဟုတ်အမေလက်ချတော့ပါပဲပဲဟုတ်ကလားအမေလက်ချတော့မယ်ထင်လေဟင်တို့ကသူများပဲမြင်တယ်
အဲ့တော့နေတုံးကတည်းကသူများစိတ်နဲ့နေတဲ့ပုဂ္ဂိုလ်ပေးမတော့ကိုယ်စိတ်နဲ့ကိုမတည်နိုင်ဘူးလေနေတုံးကကိုယ်စိတ်နဲ့ကိုနေတဲ့ပုဂ္ဂိုလ်သာလေတည်တော့လေကိုယ်စိတ်နဲ့ကိုတည်ရမှာပေါ့ဟုတ်ကလားဗျာအဲ့တော့ကိုယ်စိတ်နဲ့ကိုနေနိုင်တယ်ဆိုတာတတိရှိတဲ့ပုဂ္ဂိုလ်တည်းဗျာအာယုန်ခံစားတဲ့နေရာအဲဆင်းမဲ့ဖြစ်ဖြစ်အသားမဲ့ဖြစ်ဖြစ်အဲ့ဒီပြင်းမကလာပြီးတိုက်ခိုက်တဲ့အာယုန်နေမှာလည်းများဧည့်သည်မဟုတ်လားကိုယ်မျက်စိတို့နားတို့ဒါကအင်းရှင်ဖြစ်တဲ့မြင်သည့်ကြားသည့်ဆိုတဲ့အင်းရှင်ဝင်းနေတဲ့ကိုယ်ပိုင်အင်းနေမဟုတ်လားအဲ့တော့အဆင်းအာယုန်ကကိုယ်အိမ်ဝင်းလာတာဗျာအင်းရှင်ဖြစ်တဲ့မြင်သည့်လေးကကိုယ်အိမ်ကနေအခံလိုက်ရင်ကိုယ်เจ้าမသိနိုင်ဘူးလားကိုယ်ကြောင့်ကိုယ်အိမ်ကိုထိုင်ပြီးဧည့်သည်ကိုအဲ့ခံတဲ့အတွက်ကိုယ်ကြောင့်လည်းသိနိုင်တယ်လေဧည့်သည်ကပြောသွားတဲ့အတွက်ဧည့်သည်အကြောင်းကိုမသိနိုင်ဘူးလားကိုယ်ကြောင့်လည်းသိနိုင်တယ်ဗျာဧည့်သည်အကြောင်းလည်းသိနိုင်တယ်နှစ်ခုလုံးသိနိုင်တယ်တို့တတိမရှိတဲ့ပုဂ္ဂိုလ်ကြတော့အာယုံကတိုက်ယုံနေမဟုတ်ဘူးညာတိုက်ဆွဲလေးတင်တိုက်လဲတိုက်ခြင်းဆွဲလဲဆွဲတယ်အဲ့တော့တတိမရှိတဲ့ပုဂ္ဂိုလ်ဒီကိုဆရာတကားဘောက်ကနေစိတ်ကလေးအပြင်အာယုံတော့ပါမသွားဘူးလားအာယုံနောက်ပါတော့ကိုယ်အိမ်ကိုလက်လွတ်သွားတဲ့အတွက်လက်လွတ်ပြီးတော့အာယုံနောက်လိုက်သွားတဲ့ပုဂ္ဂိုလ်ကိုယ်အိမ်ကြောင့်ပြီးအောင်မလားပြီးတော့အဲ့တော့သူများအိမ်အလဲသွားတယ်ဆိုတော့ရင်းမှမရင်းနီးတာဗျာအိမ်ရှိခန်းလောက်ကအဲ့ခံမှာပေါ့ထဲဝင်ပြင်တော့ကြာလက်ခံမှာမလားသူတို့မတိတိမတိလိုက်တဲ့နေရာတွေအရေးကြီးတဲ့အတွေ့အကြုံကိစ္စနေရာတွေကိုအိမ်ရှိဧည့်သည်ကလိုက်ကြဟိုအိမ်ရှိကလိုက်ကြမလားအဲ့တော့ဧည့်သည်ဆိုတော့အပေါင်းဝါလောက်ကပဲပြန်လာမှာဗျအဲ့တော့သူများအကြောင်းတော့သိအောင်မလားအာယုံနောက်လိုက်တယ်ဆိုတာအာယုံရှင်သိမရောက်ပါဘူးအာယုံနဲ့သူမျက်စိကြားမှာရှိတဲ့ဟင်ဟုတ်အာယုံရှင်နဲ့မျက်စိကြားမှာရှိတဲ့အတွေ့အာယုံဟုတ်ကလားအဲအဲ့ဒီမှာလေးပဲတို့နေရမှာမဟုတ်ဘူးလားဟုတ်ကလားဗျအဲ့တော့သူ့အိမ်လည်းမရောက်ကိုယ့်အိမ်လည်းမရောက်ခင်အာယုံရှင်လို့ဆိုတော့သူ့ဝှို့ထုတ်စီကောရောက်ကြလားကိုမျက်စိမှာဟောရှိသေးလို့လားအဲ့ဒီမျက်စိနဲ့ဟိုတို့အဖင်းနဲ့တိုက်ခိုက်တဲ့ဂျာဆိုတဲ့အတွေ့အာယုံလေးမှာဟုတ်ကလားယူပါယုံဆိုအတွေ့လေးထင်တယ်ဖတ်တာပဲမဟုတ်ဘူးလားအဲ့ဒီအတွေ့အာယုံလေးမှာပဲသွားပြီးတော့ဂျာမှာပဲချိန်တွေ့လေးတွေ့တာပေါ့ဗျာလူရင်းပြောရင်တော့အဲ့တော့သူ့အိမ်ကြောင်ရောတည်ဦးမလားကိုယ့်အိမ်ကြောင်လည်းတည်ဦးမလားသူ့ကြောင်လည်းတည်ကိုယ်ကြောင်လည်းတည်အဲ့ဒါနှစ်ဖက်ကိုမတည်တာနှစ်ဖက်ရှုံးရှုံးတယ်ဗျာသူများတော့လိုက်သွားတာလေဟုတ်ကလားအဲ့တော့တတိမရှိတဲ့ပုဂ္ဂိုလ်ဒီသူများနောက်လိုက်သွားအဲ့တော့သူ့အကြောင်းလည်းမသိကိုယ်အကြောင်းလည်းမသိတော့ကိုယ့်ကိုယ်ကိုလည်းရိမ်မှန်းတာမှန်းနဲ့ကောင်းတယ်ထင်တယ်ဟဲ့ဒီလိုထင်တယ်သူ့ပဲတော့ရိမ်မှန်းတာမှန်းထင်တယ်ကောင်းထင်ရဲ့ဟဲ့ဒါလေးနဲ့တို့လိုက်လာခဲ့ကြတာထင်တယ်တကယ်ကြကောင်းနူးနူးကောင်းနူးနူးနဲ့ဘယ်နဲ့တို့ကောင်းလာဟဲ့ဒါနဲ့ပြီးတာရိမ်မှန်းတာမှန်းနဲ့အာယုံခံစားခွင့်ရနေတာဟုတ်ဗျဟုတ်ကလားဟုတ်ကလားဗျာအဲ့တော့တို့ဒီတတိမရှိတဲ့ပုဂ္ဂိုလ်ဒီသူများစိတ်နဲ့ပဲနေတော့သေတော့ကိုယ်ပိုင်ဘဝဖြစ်တဲ့လူဘဝနတ်ဘဝရနိုင်မလားရနိုင်ဘူးဗျာဟုတ်ကလားရနိုင်ဘူးတကယ်လို့တတိရှိတဲ့ပုဂ္ဂိုလ်ဘယ်အာယုံလာလာလာတဲ့အာယုံတွေကိုကိုယ်မျက်စိကလာမျက်လုံးထိမြင်တိကအက်ခံလိုက်ပေါ့ကြာတော့နားထိကြာတိကအက်ခံလိုက်ပေါ့ဟုတ်ကလားဒီလိုအက်ခံနေရင်ကိုယ်အကြောင်းမသိနိုင်မှထင်တယ်သူအကြောင်းလည်းသိနေမှထင်တယ်အဲ့တော့ကိုအကြောင်းသိတော့ကိုအကြောင်းပြက်တာတွေသိနေတဲ့ပုဂ္ဂိုလ်ဟာကိုကိုကိုตายအောင်မလားဗျာပြီးတော့သူကလာတိုက်တာတော့ပြက်ပြီးပြန်သွားတော့သူ့ဘောตายအောင်မလားဗျာဟုတ်ကလားသူလည်းပြက်ပြန်သွားတာကိုမြင်လိုက်တယ်လေကိုလည်းပြက်ကြံနေတာသိလိုက်တယ်လေအဲ့တော့ကိုကိုကိုလည်းตายအောင်သူ့ကိုလည်းตายအောင်ကိုကိုကိုလည်းထင်မရှိတော့ဘူးသူ့လည်းထင်ကြည့်တော့ဘူးဟုတ်ကလားတွေ့သုံးမယ်မတွေ့ဘူးသုံးဘူးအဲ့တော့ငန်းငန်းတဲ့တဏ္ဍာဆွဲဆိုတဲ့ဝိသမယာကတွေဝိသမဒေါသတွေဖြစ်ပါအောင်မလားဗျာဒီလိုဆိုရင်အဲ့ဒီကမှဟိုအာကြီးမလာဘူးဆိုရင်အစွဲကောကြီးပါအောင်မလားဗျာအာကြီးလည်းမရှိဘူးအစွဲကြီးလည်းမရှိဘူးအလောင်းကြီးလည်းမရှိဘူးဗျာဟုတ်ကလားဗျာဒီလိုဆိုရင်နေတော့ငါကိုယ်စိတ်နဲ့ကိုယ်နေတဲ့ပုဂ္ဂိုလ်ဟာတည်တော်လဲကိုယ်စိတ်နဲ့ကိုယ်မတရားဘူးလားဒီလိုဆိုကိုယ်ပဲဘဝဖြစ်တဲ့ဒုဒကာဓမ္မတွေပြုထားတဲ့ဒါနမှုရှိရာဘုံသီလမှုရှိရာဘုံသွားခွင့်မရဘူးလားအဲ့ဒီသွားခွင့်ရရင်ကိုယ်ပိုင်ဘဝဆိုရင်ကိုယ်ပိုင်အလုပ်ကလေးလေလုပ်ခွင့်မရဘူးလားတို့တခါကြီးကခုနပြောခဲ့တဲ့ဘာတော်ပฏิသာနေနာခြင်းဦးခြင်းပေးခြင်းဆုံးတဲ့အမတ္တဟောသလားဟဲ့
อาตรังอามจังอาสุเตเอลุโดนาริมอลายไอ้นี่เนี่ยหากูไปบวชย่าได้ปู่กูมาเอลุกูไปลูกกูลุกขึ้นชื่อล่ะหมอล่ะถูกกะล่ะเปียเอ้อตุติวยะธรรมอัปมาทาติอะเยจี้ซ้องเถินกูไปบวชย่าปู่ล่ะแล้วตูเว้เถินเลยนี่ตรงนั้นเนี่ยกูเส้นน่ะกูหนีไหนอ๋อแล้วตูเว้เถินเลยไอ้วยะธรรมตีนี่ได้ปู่กูอ่ะไม่เป็ดแต่ตระณะกูอ่ะไม่กูล่ะเฮ้เออพี่รอบวชเนี่ยเฉยๆก็ก้าวหนีได้โหพุทธบาลาเนี่ยมนุษย์ตาดาเนี่ยตราตันปัตติเนี่ยซုံးနေတဲ့အချိန်ရဲ့အခွင့်အရေးကိုမိမိရရအသုံးမချဘူးလားဟိအကုန်သုံးချသွားပြီဗောဗျအဲ့ဒီပုဂ္ဂိုလ်ဟာအနေလဲတတ်တယ်အပေလဲတတ်တယ်ထင်တယ်ပြီးတော့အနှစ်ကြီးတဲ့လဲရသွားမယ်ကိုယ်ပိုင်ဒီသီးတွေကြီးတဲ့လဲပါသွားမယ်ဟုတ်ကလားဗျအဲ့တော့တို့ပြီးတဲ့ခါကြားဘူးတာဗောဗျာတေဂံကြီးမှာအခုပြုတဲ့ဒါနတွေကကံထင်တယ်ဟိဒါမနောကဝစီကံကာယကံနဲ့ပြုလိုက်တာမဟုတ်လားတေဂံနဲ့ကြတော့အဲ့ဒီနမိတ်လာပေါ်တာကာမနမိတ်လို့ခေါ်တာမဟုတ်လားအဲ့ဒီကာမနမိတ်မှာကိုယ်ကဖြစ်ပျက်ကလေးကိုရှုနိုင်လို့ဒီဝဋ်ထုကိုမစွဲဘူးလေပုဂ္ဂိုလ်ကိုမစွဲဘူးငါကိုမစွဲဘူးဟုတ်ကလားလှူလိုက်တဲ့ဟာလည်းဖြစ်ပျက်ရှုလိုက်ကိုယ်ကိုယ်ကိုယ်လည်းတရားတော်မှမကြောက်အောင်ဖြစ်ပျက်ရှုလိုက်ဟုတ်ကလားဗျာအကုန်လုံးအဲ့လိုဖြစ်ပျက်ရှုလိုက်လို့ရှိရင်ဘယ်မှမစွဲလို့ရှိရင်သူ့ဂတိနမိတ်ကလေးကံကျုပ်ပြရဖို့မရောက်မလာနိုင်ဘူးလားရောက်လာနိုင်မယ်ဒီလိုဆိုရင်လူဘဝနတ်ဘဝဆိုကတိနိမိတ်ခေါင်းနေမရနိုင်ဘူးလားအဲ့ဒီပုဂ္ဂိုလ်ကြတော့တေလို့ရှိရင်အာယုံကောင်းရတဲ့အတွက်ပြုံးပြုံးနေတယ်ဗျဟုတ်ကလားတခါတည်းကြည့်ရေတေတယ်လို့သာပြောတာအဲ့နေတယ်လို့လေးတယ်ဗျဟုတ်ကလားဟောတို့တေခါမိကြတော့သူများစိတ်နဲ့နေတဲ့ပုဂ္ဂိုလ်ကြတော့ဟူသားတော့နာစိတ်ချတယ်ဟူသားကတော့ယူလူလူဟူသားကတော့ဘက်နေမှုနဲ့သူများစိတ်နဲ့ထင်တယ်ဟဲ့အဲ့ဒီမကြည်ချားစိတ်နဲ့တေတာကြတော့တေဂာနီးကြတော့ညူးညူးကြီးတယ်ဗျာဟုတ်ကလားဗျာသူများသိတယ်လေအဲ့ဒီတို့လူဘဝတုန်းကဒုသရိုက်တွေအမျိုးစုံလှုပ်လာလို့ငရဲပုံသွားမှာဆိုတော့တေဂာနီးလေတခါတော့ဂတိနိမိတ်တွေကမကောင်းတာတွေပေါ်တဲ့အတွက်အမလေးအပလေးနဲ့တေတော့လဲမဲ့မဲ့ကြီးတယ်ဗျာသူများသိတဲ့တေတာတွေလေမဲ့မဲ့နဲ့တေတာဒါတော့အဆိုးဝါးဆုံးထင်တယ်ဒုသရိုက်တွေသူများသိတဲ့ဒုသရိုက်တွေကျူးလွန်ထားတာမဟုတ်လားသောမောကိုသားသမီးလောက်တင်ဆွဲတဲ့ဟာကြတော့ညိုညိုတဲ့ဗျာအဲကိုယ်ပိုင်ဘဝပြည့်တဲ့ဒါနမှုသီလမှုနဲ့ကိုယ်စိတ်နဲ့ကိုယ်တည်တဲ့ပုဂ္ဂိုလ်ကြတော့ပြုံးပြုံးနေတယ်ဗျာတည်တော့တည်တော့တည်ဖို့တည်ဖို့အလောင်းလေးပြင်လာအဲ့ဒီအလောင်းသုံးလောင်းပြုံးပြုံးလေးမသာဟုတ်ကလားမဲမဲမသာညိုညိုမသာဘာဖြစ်ချင်ရတော့လဲဖြစ်ချင်တာပြောတာလားကြိုးစားနေတာပြောတာလားမထင်မောင်းအဖို့တောင်းဝန်ယူသလားမိုးဟိုးဆရာတော်ဘုရားကြီးမှတောင်းဝန်မယူလို့လက်မြောက်ပြန်သွားတာဂျုံလဲရမလားဂျုံရမလားအဖို့တို့တို့ပြောတာကိုတို့ဂျုံလဲရမလားအာကဲကဲပြကဲကဲကဲဒီအာမခံကမလိုက်နိုင်ဘူးတဲ့ဗျို့ဘယ်နှလုံးမလို့တို့တရားဓမ္မတွေပြောတာအာမခံမလိုက်နိုင်ဘူးတဲ့ဗျာဟုတ်ကလားမယုံပါဘူးတဲ့ဒီကဘယ်နှလုံးဟင်လူတိုင်းလူတိုင်းကတော့ကောင်းတာရဲ့ကံပြောမှာပေါ့ပြုံမြုံလေးသိကျင်ပါတယ်ပေါ့ဟုတ်ကလားပြုံရတော့အောင်ငါခင်ဗျားတို့ကခုချိန်ကတည်းကသိဖို့ရစူးစမ်းပြီလားဟုတ်ကလားခင်ဗျားတို့ဖြစ်တာအဖြစ်ပါလို့လားအပြက်ကိုတော့ကြည့်ပြီလားဟဲ့လေအပြက်မှမကြည့်ရသေးပဲနဲ့ဟုတ်ကလားဗျာဟင်ကိုယ်စိတ်နဲ့ကိုယ်နေနိုင်အောင်မှမလုပ်သေးပဲနဲ့ဘယ်လိုလုပ်ပြုံမှာတော့ညဟုတ်ကလားတို့ပြောတာတတိယလို့ဒီကံนี่จะกูโดยี้อ่ะပြောว่าแล้วปิ้วมุ้งนี่ตีล่ะก้องเลยสู่แล้วอะปิ้วมุ้งพี่ตะเผยนี่ဖြစ်ตัวออกมั้ยเอ้อล่ะแล้วตรีทาวงจ้ะถูกล่ะงะมาตาลีปิ้วมุ้งนี่ปิ้วมั้ยสู่ตอนน้องปิ้วหญ้าไม่อยากไปตะเผยนี่ဖြစ်ตัวออกมั้ยถูกล่ะพี่เอ้อนี่แหละเนี่ยกะแท้กะไอ้นี่อัปมาระตตินี่เนี่ยถูกล่ะวยาธรรมဆိုတဲ့อเป็ดตะโบลีนี่ชุผิดลาได้เป็ดจ๋าว่าล่ะเว้ยมอล่ะผิดลาได้อเป็ดมาทุ่งนาเต็มเลยဖြစ်လာတဲ့ပြက်ကြသွားတယ်တက်လာပြီးကြာသွားတာမဟုတ်လားအဲ့ဒီအပြဲကြီးတဲ့ရှုနေတဲ့ပုဂ္ဂိုလ်ကကိုယ်လည်းမသာဘူးသူတော်ဘောလည်းသာရဘူးဟုတ်ကလားဗျာဒီအဲ့ဒီခါကျသူကိုယ်လည်းဆွမ်းလာမှုရှိပါအောင်မလားအဲသူဘောကဆွမ်းလာမှုရှိပါအောင်မလားဒီလိုဆိုတဏ္ဍကာဟဆိုတဲ့တဏ္ဍဖန်ဆန်းမှုရောခံအောင်မလားမာနကာဟဆိုတဲ့မာနဖန်ဆန်းမှုရောဒိဋ္ဌိကာဟဆိုတဲ့ငါဆွဲဖန်ဆန်းမှုရောအဲ့ဒီပုဂ္ဂိုလ်မျိုးဆိုလို့ရှိရင်တော့အနေတတ်တော့အသေးလက်တတ်ပြီအဲ့တော့ဘုရားသာသနာနဲ့ဂျုံတော့
ဘုရားရှင်ကလည်းအဲ့ဒီအပမာရသုံးခုကိုအမြဲဖော်ထားခဲ့ပါတယ်။တို့ဘက်ကလည်းအဲ့ဒီအပမာရသုံးခုကိုသတိပြုပါမြဲတာ။အဲ့ဒီအပမာရသုံးခုထဲမှာအဲ့ဒီဝေယဓမ္မအပမာဒကိုကိုယ်တည်းကရှာမှထင်တယ်။ဟုတ်ကလား။ဟိုတရဏဂုံအပမာဒကဘုရားစီမှာတရဏဂုံမှာဝေယဓမ္မတော့ကိုယ်တွေ့ထင်တယ်ဟဲ့။ဒီကိုယ်တွေ့တဲ့ကနေဝေယဓမ္မရှာရင်းနဲ့တရဏဂုံရောဒုံလဘာရောရအောင်ကြိုးစားကြပါ။แกนาจาโซ